ကျေးဇူးလိုက်ပါတယ်ဒီကနေ့မှာတော့ဆရာကိုအောင်ထွန်းရေးသားထားတဲ့မြန်မာနိုင်ငံចောင်းသားလှူရှာမှုတမိုင်းရဲ့အခန်း6ကိုဖတ်ပြပေးမှာဖြစ်ပါတယ်အခန်း6ကအရင်ခန်းနေတဲ့ဆိုင်အနေငယ်ပို့ပြီးတော့ရှေ့ရမှုလို့ကျမတို့နှစ်ပိုင်းခွဲပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်နောက်ပြီးတော့လည်းပရိသတ်တွေအားလုံးသိပြီးတဲ့တခင်အောင်ဆန်းတို့တခင်နှုတို့အကြောင်းတွေပါလာဖြစ်တဲ့အတွက်ကြောင့်မလို့ဂရုတစိုက်နဲ့နားဆင်နေလာပြီးကြဖို့အတွက်တိုက်တွန်းလို့ဆိုပါတယ်ရှင်မြန်မာနိုင်ငံចောင်းသားလှူရှာမှုတမိုင်းပထမတွဲအခန်း6ကိုလိုနီခေတ်နောက်ပိုင်းနေချင်းစန့်ကျင်ရေးလွတ်လပ်ရေးကြိုးပမ်းမှုအမျိုးသားရေးအသွင်ចောင်းသားလှူရှာမှုတမိုင်း1935မှ1936ကုသိန်းဖေဆရာကြီးတခင်ကိုရမိုင်းနဲ့ဒုဗမာအစည်းယုံ1996ခုနှစ်တပေါင်းလဆုံး12ရက်1935ခုမတ်လ30ရက်နေ့နေ့လယ်2နာရီ၌ရေနံချောင်းမြို့နယ်ရေနံချောင်းမြို့လယ်တောင်ကြီး၌ကျင်းပသောဒုဗမာအစည်းယုံကွန်ဖရင့်သို့တက္ကသိုလ်ကျောင်းသားကိုသိန်းဖေသည်ရန်ကုန်မြို့မှမစ္စတာမောင်မိုင်းအမိခံမြို့ချစ်ဆိုင်ဆရာကြီးပါမောက်ခဦးလွန်အားပင့်ဆောင်လာပြီး၎င်းကွန်ဖရင့်၌တခေအမိခံကဒုဗမာအစည်းယုံဝင်တဦးဖြစ်ကြေညာလိုက်သည်ထိုချိန်မှစ၍ဆရာကြီးတခင်ကိုရမိုင်း၏အားပေးမှုလူငယ်များနှင့်ကိုရိုင်းပင်ပန်းခံဆင်းရဲခံကပေါင်ဝင်လှုပ်ရှားလှုပ်ဆောင်မှုကြောင့်ဒုဗမာအစည်းယုံမှတဟုန်တိုးတိုးတက်လာပြီးလက်လက်ရေးကြိုးပမ်းမှုအရှိန်ဟုန်မြင့်တက်လာသည်1935-36တက္ကသိုလ်ကျောင်းသားများအခြေအနေတက္ကသိုလ်အနာဘိုင်များ၏ဖိနှိပ်မှုကိုခုခံရန်စူဇန်ရှာဖွေရင်းနိုင်ငံရေးဘောဂဗီဒအပါအဝင်မတ်စ်ပါပီများကိုတက္ကသိုလ်ကျောင်းသားများတွေ့ရှိဖတ်ရှုလာခြင်းနှင့်တက္ကသိုလ်နယ်မြေအတွင်းဗမာပြည်စာအုပ်အသင်းနိုင်ငံီစာအုပ်အသင်းတို့မှတဆင့်တော်လိုင်းရေးစာပေများပုံမှုမရောက်လာသည်တွတ်တက်သောကျောင်းသားကြီးများအချို့သည်ဒုဗမာအစည်းအရုံးနှင့်ပုံမှုရင်းနှီးလာသည်1935-36ခုနှစ်တွင်ကိုအောင်ဆန်း၊ကိုသိန်းဖေ၊ကိုတင်မောင်တို့တခင်ဖြစ်လာပြီး1935-36တက္ကသရွေးကောက်ပွဲ၌ကိုနုဥက္ကဋ္ဌအဖြစ်ရွေးခန့်ရသောအခါကျောင်းသားများဒုဗမာအစည်းအရုံးနှင့်ပုံမှုဆက်သွယ်မှုရှိလာကတခင်များနှင့်ပိုရင်းနှီးလာသည်ဗြိတိသျှနယ်ချဲစံချိန်ရေးလွတ်လပ်ရေးကြိုးပမ်းမှုစိတ်ဓာတ်များတော်လှန်ရေးစိတ်ဓာတ်များပုံမှုမြင့်မားလာသည်ကိုနုကိုအောင်ဆန်းကိုကျော်ငိမ့်ကိုအောင်နှင့်တကတာ1935ဥရိကျောင်းသားဟောင်းကိုနုသည်တုံးကွာပန်းတနော်တွင်အမျိုးသားကျောင်းဆရာသက်လောက်ရာမှဥပရိဒန်ပြန်တက်ချိန်တွင်တထုံဆောင်ကျူတာကိုအောင်သည်ကိုကျော်ငိမ့်ကိုသိန်းဖေကိုအောင်ဆန်းတို့၃ယောက်ကိုကိုနုနှင့်မိတ်ဆက်ပေးပြီး၎င်းခန်းထဲတွင်နိုင်ငံရေးဆွေးနွေးပွဲများပြုလုပ်ကြသည်ကိုကျော်ငိမ့်မှစကားတတော်ပြော၍အရှုံးဖောက်လဲပါသည်ကိုသိန်းဖေကလည်းစကားတတော်ပြောသည်ကိုအောင်ဆန်းကစကားနှဲပြီးသူတို့သုံးယောက်လုံးငြိမ်ရထက်မြက်ကြသည်ဟုကိုနုကသုံးသပ်မိသည်။ကျောင်းကြီးရုံကနှင့်တခိုင်လောက်အကွာညဘက်များတွင်၎င်းတို့ငါဦးမကြာခဏတွေ့ဆုံပြီးနိုင်ငံရေးအစည်းအဝေးများပြုလုပ်ကြသည်။အော်တိုဘာကျောင်းပိတ်ခန့်နေတွင်တမကဒုဥက္ကဋ္ဌကိုကျော်ထွန်းကျောင်းထွက်သွား၍ညဘက်ရွေးကောက်ပွဲပြုလုပ်သည်။ငါဦးအဖွဲ့၏တိုက်တွန်းချက်အရကိုနုဒုဥက္ကဋ္ဌနေရာဝင်ရောက်ရှင်ပြန်ရာရှင်ပြန်သူမရှိဘဲအရွေးခံရလေသည်။ဒီစင်မှာကြောင်းပိတ်ခံနေတွင်ကြောင်းအကြီးလက်မနဲ့အရေးကြီး note တစ်စောင်ထွက်လာသည်၎င်းတွင် University College တွင်အစမ်းဆောင်မပွဲများကျင်းပမည်ထိုဆောင်မပွဲအောင်မှသာဆောင်မပွဲကြီးဖြည့်ဆို့ခွင့်ပေးမည်ဟုပါရှိသည်ထို note စာထွက်လာတော့ကကျောင်းသားများအုံကြွလာပြီးတမကအစည်းအဝေးတစ်ခုခေါ်ပေးရန်တောင်းဆိုလာကြသည်ကျောင်းသားတမကအစည်းအဝေးကိုတမကခမ်းမတွင်ပြုလုပ်ခဲ့ပြီးကျောင်းသားများကအစမ်းဆောင်မပွဲသည်နေချက်များ၏ဖိနှိပ်မှုရပြုလုပ်ကြောင်းကိုထက်ကန်တလဲလဲပြောဆိုဆွေးနွေးလာကြသည်ထူဆောင်မပွဲကိုတပိတ်မောက်ရမည်ဆိုသောဆွေးနွေးချက်များပြင်းထန်လာသည်ကျောင်းသားကြီးများကတပိတ်မောက်ခင်ကျောင်းအုပ်ကြီးများနှင့်တွားရောက်ဆွေးနွေးသင့်သည်ဟုအကြံပေး၍တက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုဖိုးအေးနှင့်အမှုဆောင်နှစ်ဦးကိုဥက္ကဋ္ဌကရွေးချယ်ပြီးကျောင်းအုပ်ကြီးနှင့်ဆွေးနွေးရန်နှင့်ဒီစမှာကျောင်းပိတ်ရန်မတိုင်မီထိုကိစ္စနှင့်ပတ်သက်ပြီးကျောင်းသားတို့အစီအွေတွင်အစီရင်ခံရန်တောင်းဆိုခဲ့သည်။သ
ตัวต่อโอกาสในอเมริกาหน้าอุดีแต่การนู้นก็ได้ใจไม่สามารถไปจ้างวงโก้เต้นเช้าในยุ่ยดูกระทั่งคนนู้นดีกูจะยังอาอาสันสามโมเวกิสาด้วยจ้าอุจิมิสเตอร์สโลเน่ตัวยาวสวยงามและลายดีกูจะยังเดียร์ลาดอกค่ะปกติเดียวไปพิเศษอพยพสิจะคู่ไปพิเศษงาโก้เช่นเช้าดังทำจ้าวอาสันสามโมเวกูงาจินยาได้ใจลงไหม สบายกูนัดดินเนี่ยทุบีพี่อดีหูพี่อดีชัวร์ค่ะกูนู้นเนี่ยเงาดูพอดีแต่เขาโน้บเพียงจะเลี้ยงให้กูเพย์บีโอกาสในอเมริกาหน้าอุกการะกางช่องตัวบีที่รู้เรื่องกูอากูลุ่มพี่บูจะน่ากูรังกางสามีใจไม่หูกูนึกว่าพี่อดีทุนเอากูนู้ดีแล้วก็สิ่งกูเต็มใจอยู่อารมณ์ตัวตัวค่ะมอริยาเนี่ยมีมาเลยแต่เห็นสายหินได้มากูอิ่มไม่สวยมอริยามาเอริดานเน กูนู้นอีเมลสวยยี่มาเลยมาเอริดารู้กูกูยี่เจ้ามีเจ้าหน้าที่ใจไวเอาเงี้ยด้วยเจ้าจีก้ายี่มาในงานว่าชีเร่ไปในงานอีเดมานเน่ไปในงานอีอพยพมาเจ้าผู้หูแต่เจ้ากูกูนู้นดีสักลองเปลี่ยนยี่แต่เรื่องสารเรื่องเท่าไรดีน่าดูนี่เรื่องเจ้าเอาจีดีเจ้าตาของสองเรื่องเนี่ยแต่มาเกาะอยู่แบบพี่เจ้าราบ้าหูพี่ชินเจ้าปวดเลยแต่เรื่องสามยังก็ไม่ใช่ปีชี ปัจจุบันเส้นบินเอากูนู้ดีนี่ว่าจังบ่แป้นจันโอว่าเข้ามามีมียาตุลกาวกูเต็งไปดีอาจจะประมาณปีมองอยู่ว่าผู้ดูแลมียาตุลกาวขยี้ช่วยอยู่แล้วก็มียาชีอันที่ไม่สวยมียาอีกูนี่กูยาอยู่กะมีโอซีเวคอยอยู่ในไงที่มามียาเนี่ยในไงที่หนูกูสกัดตัวเจ้าอุจิอาน่าช่วยอยู่ประมาณปีมาเนี่ยจงทักขวาตัวเสียงส่งเพื่อเช่ชาจัดดิยังเอาหนูชีตัวกูเอาสันเนี่ยกูจะยิงอ่ะ แล้วก็ตอนนี้ก็ตอนนี้สามยารีเทปไปเลยดิตอนนี้สามนั่งสังก์จะไปเล่าชีตัวซีเวอร์เป็นมือมหัศเวย์ยูหลงจู่ซีเวอร์ส่งเพื่อเจ้าหูเทนลาเซียกูองกูจอนย์กูองสันดูกะมุ่งมั่นจริงจังดิกูนู่นเนี่ยกูเต็งไปด้วยยังอพยพตัวค่ะยูหลงจู่ซีเวอร์กูช่วยกงสิริโยยาหูจังจะสาวนายท่านมันคอยอยู่ดิเจ้าจีมิสเตอร์สโลต้องเล่าบีแล้วก็ซีเวอร์นายวุ่นหลงอุโสนยูเน่ เสียอุตเณรดูสิลุยเพื่อเชิญยันจูจ้าดเลยลูรูจิกาเจ้าอุจิสโลอันนี้ชัดว่าสุดโตส่งเพื่อเช่าชาไลดิลูรูสิเวจิบาบีนักเตะเตรียมสารในปาลาดิเธอคะยูนิบาสิโอโจยยี่บอสิเวจิบาบีสันสามเวกูยูเตียนส่งเพื่อเช่าชาไลดิแล้วก็สิเวนัยกูนู่นเนี่ยกูจอนย์อาจังทบียนเจ้าอุจิกาตั้งสูบไปดเลยวุ่นหลงโจยาอุตเณรมังอ่ะ ทุนเอาว่าเจ้าเท่าไรเจ้านายสุบุมุมยาท่านมาพี่บอกลามีหูสูบีเจ้าจีสูกังกว่าดีจ้าพี่เอ็มพีดีเนเน่ที่บริจาคได้สติกูนู่นเนี่ยกูจะยังอยู่สุบุลล็อกสมุนลูกบาบูหูมันแข็งจะละไม่ยืดทุกข์ยาโกนู่นเนี่ยกูจะยังอยู่กับมาทูบีบีแต่จังกูอยากต้องจะงานต้องจะเช้าแต่ก็ตามมุ่งสาวเพื่อเนี่ยทุกข์เอาแต่จังกูอยากต้องจะงานต้องจะเช้าแต่ก็ตามมุ่งสาวยืดเพื่อ กูนู่นเนี่ยทุ่งอ้าวรู้สิยมุนั่งไงเล่าชาวมุอดีตเรามีพี่บอกลายวิตะกุดอโจยอพยมาลูลาโดลูรอยิมยาช่องในตัวบีตะเข็นเป้าซาทองเช่าละตะบงลิมยาอันนายยาสีตัวดีจังกูอยากต้องสังอาต้องจะเช่าจักกะตาอโมสาวเพ่กูนู้เอากระทะกูราชิดูเอากระทะกูตีฮันจุยมุกูอังเซนโอ้ยซาตีเอริดา กูเอามวยเทงกูท้องเอาสาธิตได้มั้งกูตาละนั่งงานสัตว์ตัวยิ่งมั้งกูบาสเซอากาซามุกูท้องเด้งบางทีเสียงยิ่งมั้งกูนุ่มมาเชื่อใจตัวมั่งชีวะอายุแค่ยาเลยดีแต่เมื่อกี้สิมีกูเตจ้าจวามาพัดดอกกูนุ่ดีอามุสามยานเนี่ยพิจารณาจะเลยดีแต่ก็ได้เต็มลงจุดสิเวจิบาจิงนัยอากาซามาจันติสาจิงสุยาดีอากาซามเวลาดอกค่ะ อารมณ์ก็ไม่ได้เยอะไปอยู่ดีอยู่เลยดีจู่ๆกูนู่ดีกางบางกูสวดชูยี่จะไปบอกตัวพี่เต็นไลบีน้าจะนอนข้างในเวลาปัตตุมาไม่ทายาบูหูเปลี่ยวไลดีแล้วก็เต็นลงจุดสิเวปีน้าอามุสามสิเวชั้นเชิงคอยอยู่บีอามุสามยากะเอากระทะลูจินยาไลจังน้าอารมณ์ไม่ได้ยาเลยเอากระทะทายบีมาทายาเลยอะไรแต่เมื่อกี้สิมีมาปาเลย กูนู้นก็อยู่ที่เปล่ามาหูมูเอากระทะกูอารมณ์อยู่ที่เปล่าหูเปลี่ยวรมากูนู้นตัวเบาตัวดี
တောင်ကိုရာ 36 ကိုနုရုအုပ်စုတက္ကသရွေရွေးကောက်တင်မြောက်ခံရသောအချိန်တွင်နိုင်ငံရေးလှုပ်ရှားမှုကိုအဆောင်များတွင်ပြန့်နှံ့အောင်လှုပ်ဆောင်ခဲ့ကြသည်ထိုနှစ်သမဂ္ဂနှစ်ပတ်လည်အစည်းအဝေးတွင်အစဉ်လာအရကိုနုဤညာဘက်တွင်ဒေါက်တာဘမော်ဒေါက်တာဘဟန်ဘေဘက်တွင်ဥပပိနှင့်ဂလုံးဦးစောတို့ထိုင်သည်ထိုနေ့ကသမဂ္ဂအစည်းအဝေးတွင်ဥက္ကဋ္ဌကိုနုကအမျိုးသားဤတောင်းဆိုချက်များဆောင်ရွက်သွားမည်ဟုကြေညာက
စ်လာကြသည်ထိုနှစ်တည်း၌ကိုနုတို့၅ဦးအုပ်စုမှနိုင်ငံရေးလှုပ်ရှားရန်သာစိတ်ပါဝင်စားခဲ့ကြသည်တမကအသင်းများနှင့်တမကအခွင့်အရေးပူရရန်ကြိုးစားခဲ့ကြသည်စာကြည့်လိုက်လည်းတိဆောက်ခဲ့သည်ပန်းတနော်အကြောင်းသားတဦး ਨੇ ပြန်ရန်ကျောင်းအုပ်ကြီးစီခွင့်စာသွားတင်တော့အခါကျောင်းအုပ်ကြီးကစားတဲ့တွင်ကျောင်းသားအမလက်မှတ်ထိုးရပြီးအမေအဖေအမေလက်မှတ်မထိုးရ၍ခွင့်မပြုနိုင်ဟုပြောသည်ထိုအခါကိုနုသည်ကျောင်းအုပ်ကြီးထံသွားတွေ့ရန်ဆုံးဖြတ်လိုက်သည်အော့စဖို့နှင့်ကိမ်းဘရစ်တက္ကသိုလ်မှကျောင်းသားတွေရဲ့စာကိုဆရာကတောင်းကြည့်ဝန်တော်မဟုတ်ဘူးဒါငါတို့ဗမာပြည်ကိုလာစော်ကားတာပဲဟုတွေးပြီးကျွန်တော်အိမ်ပြန်စင်နဲ့ခွင့်ပေးပါထိုအခါကျောင်းအုပ်ကြီးကဘာကိစ္စပြင်ကျင်တာလဲကိုနုကအိမ်ကစာရတယ်ကျောင်းအုပ်ကြီးကအေးကောင်းပြီပြန်နိုင်တယ်ဟုပြောလိုက်ရာကိုနုသည်ကျောင်းအုပ်ကြီးကငေးကြောင်ကြည့်နေမိသည်နောက်ပြဿနာတစ်ခုထပ်ဖြစ်လာသည်စကိုင်းဆောင်အဆောင်မှုသည်ညဘက်တွင်ဧည့်သည်များနှင့်တရချာနှစ်ရချာအော်ဟစ်တောင်းကြနေသည်ထိုအခါစကိုင်းဆောင်မှကျောင်းသားကိုကြောင်မြင့်သည်ညဘက်ចောင်းသားများစာကြည့်နေ၍စူးစူးညံ့ညံ့မလုပ်ရန်တွတ်တောင်းမှန်သောအခါအဆောင်မှုကကိုကျော်မြင့်ကိုအော်လွှတ်လိုက်သည်ထို့နောက်တနေ့ညအဆောင်မှုကိုအန်တုတိအနေနဲ့တန်ဖုံးများတအားတီးကြလေသည်ထို့ကအဆောင်မှုလာကြည့်ပြီးចောင်းအုပ်ကြီးကိုတိုင်လိုက်သည်ចောင်းအုပ်ကြီးကကိုကျော်မြင့်ကိုတစ်နှစ်ចောင်းထုတ်လိုက်သည်ဥက္ကဋ္ဌကိုလူတည်သွားသောအခါညထဲမှာဝတ်လုံတူကိုခေါ်ပြီးကိုကျော်မြင့်ကိုတရားရုံးမှတဆင့်ចောင်းအုပ်ကြီးထံသို့တနေ့ကြောင်းထုတ်ခံရ၍ရောကြီးပြန်နှစ်နာကြီးတောင်းနိုတစ်စာတင်ပြီးရုံးတော်သို့လျှောက်ထားလေသည်ကျောင်းကြီးနိုတစ်စာရပြီးနောက်တစ်နေ့တွင်ချက်ချင်းကိုကျော်မြင့်ကိုကျောင်းပြန်တက်ခွင့်ပေးလိုက်သည်ကိုအောင်ဆန်းဤကျောင်းသားဘဝကိုအောင်ဆန်းသည်အရင်ကွာစာကျောင်းသားတူဖြစ်သည်သို့သော There is method in his madness ဆိုလိုသူ့အရင်ဘဝသည်ရည်ရွယ်ချက်နှင့်ဖြစ်သည်ရင်းနှံချောင်းမြို့သားကျောင်းတွင်ကျောင်းသားမကအမှုဆောင်ဖြစ်ခဲ့သည်ကျောင်းသားများအချင်းချင်းညီညွတ်မှုရှိစေရန်အမျိုးသားကျောင်းဝတ်စုံကိုသူ၏အမှုဆောင်များနှင့်တိုင်ပင်ကတည်ထွင်ခဲ့သည်သူတည်ထွင်ခဲ့သောအမျိုးသားကျောင်းဝတ်စုံမှာရွှေတောင်ပိုးလုံကြီးနှင့်ပင်ဒီအင်းကြီးအနီဖြစ်သည်သူသည်စကားပြောဆိုနှုတ်နှဲမှုအဝေစားနေထိုင်ကြွားကြမှုကြောင့်ကျောင်းသားများနောက်ပြောင်ခြင်းခံရတော့လဲဂရုမစိုက်ပေအဝေစားကိုဖြစ်ကတ္တဆံဝတ်လေရှိသည်အပြောဆိုမှာတိကျပြသားသည်မိငုံဖြေရာတွင်အပိုလိုမရှိအကြောင်းရင်းတူတူနှင့်ထိတိမိမိဖြေတတ်သည်လောကုလောက်ချင်းကိုမုံသူဖြစ်သည်1932ခုနှစ်အထမရန်တွင်ပညာသင်ကြားစဉ်မေလ18ရက်နွေရာသီကျောင်းပရက်၌ဖခင်ဥဖာမကျမ်းမာ၍ကွယ်လွန်ခဲ့သည်ပေါအောင်ဆန်းနှင့်သူ့ကိုဘဝင်းတို့နတ်မောက်တွင်ဖခင်တကြူပြီးမှရေနံကျောင်းသို့ပြန်ခိုင်း၍ကျောင်းတက်နောက်ကြသည်ကျောင်းတော့ရောက်တော့အခါဆရာတယောက်ကမင်းတို့ဘာလို့နောက်ကျတာလဲကိုအောင်ဆန်းကအဖေမမာလို့ဆရာကအခုမသွားပြီလားကိုအောင်ဆန်းကဆုံးပြီဟုဒုံးတိတိပြန်ဖြေခဲ့သည်ရေနံချောင်းတွင်ကျင်းပတော့စကေလူပေါ်တွင်လည်းဝင်ရောက်ပြောလေရှိသည်တောမှာနေထိုင်ခြင်းသည်မြို့မှာနေထိုင်ခြင်းထက်တာလွန်ကောင်းမွန်သည်ဆိုသောအဆိုကိုအခြေတင်ပြုလို့ရာကိုအောင်ဆန်းသည်အဆိုဘက်မှဝင်ရောက်ပြောဆိုခဲ့သည်မြေတားစတင်တည်ထွင်သူတင်မောစတင်တည်ထွင်သူ James Watt နိုင်ငံကောင်းဆောင်ဒေါက်တာမာတင် Ibrahim Lincoln တို့သည်တောသားများဖြစ်ကြောင်းပြောဆိုခဲ့သည်အမျိုးသားအကြောင်းတွင်စာဆောင်ထုတ်ဝေရန်၌လည်း Editor အဖြစ်ဆောင်ရွက်ခဲ့သည်တမကတက္ကသမဂ္ဂဇင်း2ဆောင်ထို့အချိန်တွင်ရန်ကုန်တက္ကသိုလ်၌မဂ္ဂဇင်း2ဆောင်ရှိခဲ့သည်ကောလိပ်မဂ္ဂဇင်းနှင့်တက္ကသိုလ်ကျောင်းသားများတမကမဂ္ဂဇင်းတို့ဖြစ်သည်ကောလိပ်မဂ္ဂဇင်းများငွေအားပိုကောင်းပြီးတကြောင်လုံးနဲ့ဆိုင်တယ်လို့ဖြစ်နေကစောင်ရီ3000ထုတ်ဝေသည်အက်ဒီတာကိုကျောင်းကြီးမစ္စတာစလော့ကရွေးခန့်ပြီးအလိုတော်ရိပ်မဂ္ဂဇင်းဖြစ်သည်တက္ကသမဂ္ဂဇင်းမှာ
အသိဝင်ရှိတဲ့လောက်သာထွက်ဝေးပြီးတမကအဖွဲတဲ့သူတချောင်းလုံးဝင်လေးမရှိပေ။အက်ဒီတာကိုတမကအမှုဆောင်အဖွဲကခန့်အပ်သည်။တမကဆိုဒီမှာလူဆိုးတွေ၊ကွာစာတွေ၊စွရောင်းရအရက်ဖြစ်တယ်။လူတော်ကြီးများကတတ်မှတ်သည်။ထို့ကြောင့်အတိုက်ခံအာဘော်ဟုဆိုနိုင်သည်။ယခင်နှစ်များကိုအထုပ်ပတ္တိများကိုသာတက္ကသမဂ္ဂဇင်းတွင်ဦးစားပေးထည့်တော်သည်။တခင်အောင်ဆန်းအက်ဒီတာနှင့်ကုညုမြအတွင်မှုဖြစ်လာသောအခါတက္ကသိုလ်နယ်မြေမှလေးစားထိုက်သောပုဂ္ဂိုလ်များဆိုသည့်ခေါင်းစဉ်ဖြင့်နံပါတ်1မြတ်ရိပ်သည့်မာလီကလာကြီးပုံနံပါတ်2တမကဒရဝံဦးသိန်းပုံတွင်တမကစာဆောင်မှဦးထိပ်ထားခဲ့သည်ထို့ကြောင့်တမကမဂ္ဂဇင်းသည်အစိုးရအာမခံကိုတောင်းသည့်အတိုက်ခံဇာနဇင်းစည်းင်းတွင်အမြဲပါဝင်သည်ကိုအောင်ဆန်းကိုညူမြနှင့်အိုးဝေမဂ္ဂဇင်းကိုအောင်ဆန်းကရန်ကုန်တက္ကသိုလ်ကျောင်းသားတမကမဂ္ဂဇင်းဆိုတာအလွန်ရှည်တဲ့နာမည်ပဲနာမည်အသက်ပေးရန်ကျောင်းသားများကိုဖိတ်ခေါ်လိုက်သည်ကျောင်းသားများကနာမည်မျိုးမျိုးဝိုင်းပြီးပေးတော်လဲကိုအောင်ဆန်းမကြိုက်ပေနောက်ဆုံးကိုညူမြကအိုးဝေဟုနာမည်ပေးလိုက်သောအခါကိုအောင်ဆန်းလက်ခံလိုက်သည်အိုးဝေဟုသောအမည်နှင့်ပတ်သက်၍ကိုညူမြရှင်းပြသည်မှာဒီမှာကိုအောင်ဆန်းမန္တလေးမှာကျွန်တော်ကျောင်းနေတုန်းကဒေါင်းရင်ပြန်ဆိုတဲ့ဇမင်းသမီးတယောက်ကိုသဘောကျဘူးတယ်။ "तू ကကျွန်တော်နှုတ်နဲ့ရွယ်လူလောက်ပဲ။ဒီဘာဒီမမျှရင်လို့အမကြီးရွယ်မဟုတ်ဘူး။အဲ့ဒီဒေါင်းရင်ပြန်ကတချင်းဆိုတဲ့အခါအိုးဝေအိုးဝေအဲ့ဒီအိုးဝေကိုပဲခုနှစ်တန်ပြောင်းလဲပြီးနားဆောင်လို့မင်းနောက်ခါမှာကျွန်တော်မဂ္ဂဇင်းလောက်ကရောက်ရင်အိုးဝေဆိုတဲ့နာမည်နဲ့မဂ္ဂဇင်းထုတ်ဖို့စိတ်ကူးထားတယ်။ဗမာပြည်ဒီဥရောင်းနိုင်ငံအိုးဝေဒီဥရောင်းအတန်အဲ့ဒီအချိန်ကစပြီးတမကမဂ္ဂဇင်းကိုအိုးဝေမဂ္ဂဇင်းဟုအမည်ပြောင်းလိုက်လေသည်။အိုးဝေမဂ္ဂဇင်းပါကိုအောင်ဆန်းဤအယ်ဒီတာအောင်ဘောကိုအောင်ဆန်း၏အနိုင်မခံစိတ်တက်ငါအားလွှမ်းမိုးထားသောလကွယ်တန်းကောင်ရန်ရင်းမောင်မိုက်ချိန်အတွင်းမှနေ၍အနိုင်မခံအရှုံးမပေးလိုသောငါ၏စိတ်ကိုဖန်ဆင်းပေးသူနတ်တကြားတို့အားငါသည်ကျေးဇူးစကားဆိုပါ၏လောကရန်တရား၏လက်ခုပ်တွင်သို့ဘလိုပင်ကြောက်ရောက်စေကမူငါကမတုံ့လောက်မငိုကြွေးကံတရားဤရိုက်ပုတ်ခြင်းတန်ချက်ကြောင့်ငါဤဥကောင်းသည်သွေးတန်တို့ဖြင့်ရဲရဲနီနီသို့သောညွတ်ကားမညွတ်လောဘဒေါသတို့ဤကြီးဆိုးရာဌာနဤအခြားမဲ့၌ကတေခြင်းတရားသည်ကြောက်မတ်ဖွယ်ရာငန့်လင့်နေဤသို့ပင်မူငါအာမတုံမလုတ်ဒီကိုသာတွေ့ရအံ။နောင်ကိုလည်းဘယ်တော့မှမကြောက်ဒီကိုတွေ့ရပေအံ။သူကတိသွားရတကားဝသည်မိမြပင်ကျင်းမြောင်းသည်ဖြစ်စေ။ယမမင်းဤခွေးရည်ပရပိုက်၌ငါဤအပြစ်တို့ကိုမိမြပင်ရေးမှတ်ထားသည်ဖြစ်စေ။ငါကဂယုမပြု။ငါသာလျင်ငါကံဤအရှင်သခင်ဖြစ်၍ငါသာလျင်ငါစိတ်ဤအကြီးအကဲဖြစ်တော်ဤပြည်တော်စုပိတုကာဘုကျုပ်အောင်ဆန်းတက္ကသိုလ်နေဝင်စာ93 1936 1936အိုးဝေမဂ္ဂဇင်းပါကိုအောင်ဆန်းဤကျောင်းသားလောကသုံးသက်ချက်ဆောင်ပါကျွန်ပညာနဲ့သခင်ပညာလူကြီးနှင့်လူငယ်တိုင်းပြည်ထူထောင်ရေးလုပ်ငန်းတွင်လူကြီးလူငယ်ဟူ၍အလုပ်သမားလူနှစ်မျိုးနှစ်စားရှိသည်လူကြီးတို့အဖို့မှကောင်းမွန်သောနည်းလမ်းများကိုညွန်ပြနိုင်သည့်စွမ်းရည်တက်သည့်ရှိစေရမည်လူငယ်တို့မှာကထို့သို့ညွန်ပြသည့်လမ်းကိုတန်တန်ဖြောင့်ဖြောင့်ကြောက်ရွံ့ခြင်းကင်းသည့်လျက်လိုက်ရဲရပေမည်ယခုဗမာပြည်တွင်ကလူကြီးများမှလည်းစွမ်းရည်တက်သည့်မရှိဗလာကြီးဖြစ်နေသည်ကိုတွေ့ရသည်လူငယ်တို့အားကောင်းမွန်သောနမူနာပြရမည်ဖြစ်သောလူကြီးများစွာတို့သည်ကလတ်တချင်းဖဲ့ရိုက်ချင်းအမျိုးမျိုးကလိန်စိတ်ညံစင်သည့်အမှုမျိုးဟုသာတွေ့ရသည်တို့ဖြစ်ရကအကဲ၍ဆောင်ရွက်ချင်သောလူငယ်များမှာလမ်းညုံမြင့်အလင်းရောင်ကင်းမဲ့လျက်အမောင်မိုက်ထဲတွင်
ချေဆန်းလက်ဆန်းဖြစ်တာအချိန်ကုန်ရလေသည်တချို့သူတို့ကလူကြီးများကိုဆဲသည်ဟုလူငယ်တို့အားအပြစ်တင်ကြသည်သို့တော်လည်းအေးရေးဤကိစ္စမှာလူချင်းနှင့်လူငယ်နှစ်ဦးနှစ်ဖက်စလုံးအပြစ်မကင်းပေလူကြီးတို့မှာဖော်ပြခဲ့သည့်အတိုင်းကောင်းမွန်သောနီးလန်းညွှန်ပြခြင်းမရှိလူငယ်တို့မှာလူကြီးတို့ဤကို့အပြစ်ကိုပြယုံမှတပါတခြားလှုပ်ပြခြင်းမရှိကျွန်ုပ်တို့အခု၌ကအိန္ဒိယပြည်မှမဟာရမဂန္ဒီဆီယာဒတ်မူဒီလာနေရူးတီလက်အစရှိသူတို့ကဲ့သို့၎င်းအိုင်ယာလန်မှာဒီဗက်အီတလီပြည်မှာဂရီဗော်ဒီမစ်စနီတို့ကဲ့သို့စစ်တနနာခေါင်းဆောင်နိုင်မည်ကောင်းဆောင်မည်မြစ်တိလူကြီးကိုမဆိုနောက်လိုက်အဖြစ်လိုက်ပါဆောင်ရွက်ရန်အသင့်ရှိပေသည်ထို့သို့ခေါင်းဆောင်ရဲမည်ပုပ်ကိုတူထွက်ပါလေဆောင်းလျက်ကျွန်ုပ်တို့ညော်မည်နမကြီးသည့်ဤတက္ကသိုလ်ကြီး၌လမ်းညွန်သည့်လူကြီးရှိလျင်လူငယ်တို့သည်ရှေ့သို့တိုးတက်၍လုပ်ငန်းကိုထွင်နိုင်မည်ဖြစ်သည့်အပြင်မိမိတို့အလှည့်ကျရောက်သောအခါခေါင်းဆောင်မည်လုပ်ငန်းကိုမပင်ပန်းဘဲထမ်းဆောင်နိုင်ပေလိမ့်မည်ကျွန်ုပ်တို့လူငယ်တို့ကလည်းထိုချိန်ထိုအခါအတွက်ယခုကပင်အသင့်ပြင်ထားရပေမည်ကြိုးစားအားထုတ်ရပေမည်အထူးသဖြင့်ကျွန်ုပ်တို့တက္ကသိုလ်ကျောင်းသားများသည်ဤအရေးတွင်အချက်အချာဖြစ်လေသည်တို့ဖြစ်လင့်ကစားယခုလက်ရှိတက္ကသိုလ်ကျောင်းသားများမှာနမဲဟီးတလောက်အတန်မရှိဖြစ်နေလေသည်ကိုတွေ့ရသည်ကျွန်ုပ်တို့တက္ကသိုလ်ကျောင်းသားတို့ကလည်းယခုရရှိနေသောကျွံပညာကိုအဟုတ်ကြီးမှတ်ထင်နေကြ၍နှထင်တွေးရောက်ပြီးလျင်ဗမာတို့ပြုသည်မြကဲ့ရဲ့ရှုံချလိုသောစိတ်လူလက်သောသခင်လောက်ကိုဂုံနိုင်သည်ထင်သောစိတ်တို့ကိုမွေးမြူထားသည့်အဖြစ်အထက်မရောက်အောက်မကျသမားများဖြစ်နေကြလေသည်ကျွန်ုပ်တို့တက္ကသိုလ်ကျောင်းသားတို့သည်ဟီရိအော်တဘတရားကင်းမဲ့လျက်၎င်းတရားကိုပဲနားမလည်နိုင်ရှိနေပေသည်မကြောက်ရမည့်နေရာတွင်ကြောက်၍မရှက်ရမည့်နေရာတွင်ရှက်နေသည်ကိုတွေ့ရပေသည်နိုင်ငံသားတို့မြင်လျင်ဒူးတုံခြင်းသည်စိတ်မပြောက်ပေဘောလုံးခွဲတွင်စဲခြင်းဆူခြင်းတောင်းချမ်းခြင်းသည်စိတ်ထဲမှလည်းအထူးရှက်စရာကောင်းလေသည်လွတ်လပ်သောအလုပ်ကိုမခင်မင်းလွတ်လပ်သောဘဝကိုတန်ဖိုးမသိထို့ကြောင့်လူလက်တော်ဘဝကိုမတောင်းတမကြံစီရအောင်မကြိုးစားပဲရွှေရည်မွမ်းမံထားသောလောင်ကျိုင်တဲတွင်အပျော်ကြီးပျော်နေကြပေသည်ကျွန်ုပ်တို့တက္ကသိုလ်ကျောင်းသားတို့တွင်အလွမ်းနာသမားတို့ကများစွာများလှသည်သို့သောတလွဲလွမ်းလွမ်းနေကြသည်ကိုတွေ့ရပါ၏တနာတတ်တော်များကိုလည်းတွေ့ရပါ၏သို့သောတလွဲတနာနေကြပေသည်ချစ်ရောင်ဆောင်ရက်တေးအောင်လွမ်းတတ်သောရန်သူတို့ကအရှူအရှိုက်နဲ့ငိုချင်းချနေသည်ကိုမြင်ရသောအခါရင်ထဲတွင်ဖုတ်လိုက်ဖုတ်လိုက်နဲ့ဝမ်းနည်းသည့်စကားသံများကိုကြားရပေသည်ဗတ်တန်ရိုက်တော်သူတယောက်မောပန်းကျင်နေ၍ကောင်းမွန်စွာမကစားနိုင်သည့်အခါအတော်မသိသောလူလူကြီးသည်မဟာဂယုဏတော်အနန္ဒရှိလာ၍ဆုတ်တသက်သက်ပြောဆိုကြသည်ကိုကကြားသိရပေသည်တို့ရတွင်ကျင့်တွင်၍ရနနာရွှေငွေသုံးပါးပျက်စီးနေသောကျွန်ုပ်တို့၏တိုင်းပြည်အတွက်နနတ်စာနတ်ညစာရှာရသောမြားမြောင်လာစွာသောဆင်းရဲသားတို့အတွက်မူကားတနာချင်းဒိယူနာတရားသည်သာခေါင်းပါလာပေ၏ဤသို့လျှင်ကျွန်ုပ်တို့တက္ကသိုလ်ကျောင်းသားများမှပညာ၏အရေးအယောင်မျှသာဖြစ်၍ပညာစစ်၏အချက်အချာဖြစ်သောအစိုးအကောင်တန်ဖိုးကိုမဝေခွဲနိုင်ပဲရှိလေသည်ကျွံပညာနဲ့သခင်ပညာဤပညာနှမျိုးကိုတချို့သူတို့မှနားမလည်ပဲပြောနေကြသည်ဤပညာနှမျိုးကိုရှင်းလင်းရမှမလွယ်ကူလာပေကျမ်းတစောင်အဖွဲ့နှင့်ရေးသားမှရှင်းလင်းမည့်အရာဖြစ်သည်အင်္ဂလန်ဂျပန်အမေရိကန်ပြင်သစ်အီတလီဂျာမနီရုရှားတိုင်းပြည်များတွင်သင်ကြားနေသောပညာရေးစနစ်နှင့်အိန္ဒိယပြည်ဗမာပြည်တို့တွင်ပေးအပ်သောပညာရေးစနစ်တို့မှမိုးနှင့်မြေကြီးသမျှကွာခြားနေသည်ကိုတွေ့ရပေသည်ပညာသင်ကြားရာတွင်လည်းအသက်မွေးဝမ်းကြောင်းပညာရည်များအပြင်လူမျိုးတင်ကြရတယ်လဲဆွဆွန်းတမန်ကိုတူးကိုချုံလူသည့်စိတ်နဲ့ထို့သို့ပြုပြင်နိုင်သည့်အရေးချင်းတို့ကိုကျောင်းသားလူငယ်များမွေးမြူလာနိုင်အောင်ပြုပြင်ပေးသည်အိန္ဒိယပြည်နှင့်ဗမာပြည်ရှိလက်ရှိပညာရေးစနစ်မှာမူလရန်အလေရန်အထက်တန်းတက္ကသိုလ်ဤအဆင့်၄ဘိုင်းများရှိသည်ရှိသောအဆင့်၄ဘိုင်းတို့တွင်လည်းကောင်းမွန်ကျနာစွာမရှိဤမြသောပညာကိုကျွန်ုပ်တို့အားပေးရရင်တရားစားညာလာစေ၍ကျွံတပေါက်စိတ်ပေါက်သူများရှိလာအောင်ဖြစ်စေပြီ။ဤရွယ်ချက်မှာအင်္ဂလိပ်ပညာကိုအိန္ဒိယတွင်ပထမစထွင်သူ
ော့မကောလေးကလမ်းကြောင်းပြခဲ့ခြင်းဖြစ်လေသည်ပေမြပြည်ရှိပညာရေးစနစ်ကို၆နိုင်မမြ၆ရမည်ဟုပြောကြားခဲ့သည်အကြောင်းကအင်ပါယာချက်တွင်ရေးစနစ်ကိုတည်ထောင်ခိုင်မြဲစေရန်ဖြစ်လေသည်အင်ပါယာချက်တွင်ရေးစနစ်သည်အရေးကြီးအရာပါသောကရိယာလက်နက်ကြီးတစ်ခုဖြစ်သည်ကို၎င်းအင်ပါယာချက်တွင်ရေးကိုမကြိုက်မနစ်သက်သောအင်္ဂလိပ်လူမျိုးတို့ချို့ကအတိတ်အလင်းရေးသားချသည်အဝေးကြီးမရှာဘဲအနည်းကလေးဖြစ်သောမြမသာညွတ်ပေါင်းချမ်းစာချီးတွင်လည်းအင်ပါယာချက်တွင်ရေးစနစ်နှင့်ပညာရေးစနစ်မိတို့သက်ဆိုင်ချောင်းကိုအရေးအမွှတ်ပြထားလေသည်တို့ပညာရေးစနစ်ကိုအင်ပါယာချက်တွင်ရေးစနစ်နှင့်တန်တုတ်လိုက်ညီလေအောင်မြမပြည်၌ပညာမသိမနေရဥပဒေမထားရှိခြင်းတင်ကြားရန်ဘာသာရပ်များမှာအနည်းငယ်သာရှိ၍အကောင်ခံမတင်ပေးခြင်းကျောင်းကံအသီးသီးတို့တွင်လည်းကလေးသူငယ်များအားအင်ပါယာချက်တွင်စနစ်၏ထောက်ပံ့သူများဖြစ်အောင်အမျိုးမျိုးပြုလုပ်ခြင်းတက္ကသိုလ်ပညာကိုလူတိုင်းမယူနိုင်အောင်ပညာတက်နည်းအောင်အမျိုးမျိုးအတားအဆီးပိတ်ပင်များထားခြင်းတို့ကိုဖြစ်လေသည်ဥပမာတစ်ခုပြရသောယခုကျွန်တို့တက္ကသိုလ်ပညာရေးစနစ်မှာJay Holiday, Cardinal Newman, Abraham Flattner, Professor Zeming, Sado, Poku Ziro Yita Jamyane, Atukwa Tabilien, Atoye Tidurodi, Nimya Suwadigo, Tijaya Bedi, Time Yingwene Sawe, Time Yishi Lumia to a Champion Dole, Janado Tagadu Myama, Time Lubidaru A, Kaleo Ye Yang Piare, Pula Nadamya Da Pity.တိုင်းသူပြည်သားတို့မှလည်းဤပညာရေးတွင်ဘာမှပြောဆိုပိုင်권မရှိပေ။တိုင်းသူပြည်သားများကတင်မြောက်သောကုသလေအနေငယ်များအုပ်ချုပ်ရေးတွင်ပါတော့လေ။တကောနာအလင်းမရှိတက္ကသိုလ်ကောင်စီအစည်းအဝေးမှာတစ်နှစ်တွင်တစ်ခါမျှပြုလုပ်၍နိုင်ဝတ်နှင့်အစည်းအဝေးဆရာဆရာများကို၎င်းတို့စီစဉ်သလိုဖတ်ပြပေးရင်ပြီးဆုံးသွားသည်ကများလေသည်ဟုကျွန်ုပ်တို့ကြားရလေသည်။တချို့ကဗမာပြည်ပညာရေးစနစ်တွင်ပညာတော်သင်ဆီလူချင်းကိုညွှန်ပြကြ၏။ပညာတော်သင်စစ်လို့ချင်းသည်ဆင်စစ်ကောင်းမွန်တော်လဲကျွန်တော်တို့ပြည်တွင်အတုံးပြရသည့်စနစ်မှာအလုံးညံ့ဖြစ်နေသည်တနည်းလေပညာတော်သင်ဆနှစ်ယောက်မကတထောင်လွတ်စေကောင်းမူယခုစနစ်အရာလွတ်တော်ပညာသင်သူတို့မှာတရားလင်းတယောက်မျှမြမပြေကျိုးရှိအောင်ပြုလုပ်နိုင်မည်အရေးချင်းရှိသည်မဟုတ်ပေပညာတော်သင်စစ်လို့သည်ဆိုသည်မှာမိလတ်တို့ပို့ခြင်းကိုသာဆလိုသည်မဟုတ်တစုံသောအသက်ပညာထွန်းကားလာရသို့ထိုအသက်ကိုအပီးတိုင်းတက်မြောက်သင်ယူလိုသူတို့အားစစ်လို့ချင်းဖြစ်သည်ကြကြလုပ်ငန်းသင်ယူလိုသူအားကြကြလုပ်ငန်းအကြီးအကျယ်ပြုလုပ်ရာဌာနသူ၎င်း၊လေယာဉ်စိုက်ပျိုးရေးအတက်သင်လိုသူတို့အား၎င်းအထူအတက်ပြန့်ပွားရာဌာနသူ၎င်းအချုပ်ကျယ်မရှိစစ်လူချင်းဖြစ်လေသည်ဤကရုရှားစပန်စသောတိုင်းပြည်တို့ကြီးပွားပုံသည်ဤကကျွံပညာနှင့်တခင်ပညာခွဲကြပုံသည်မိဘများတို့ပညာရေးနဲ့ပတ်သက်ပြီးမြမပြည်ရှိမိဘများထံသို့ကျွန်ုပ်အစီရင်ခံလို့ဒီယခုခေတ်ကြီးကအပြိုင်ဆိုင်ခေတ်ကြီးဖြစ်သည်ကို၎င်းတို့သိရှိကောင်းသိရှိကြပေလိမ့်မည်အပြိုင်ဆိုင်ခေတ်ကြီးတွင်ဟောင်းနှွမ်းသောနိစနစ်မျိုးဖြင့်ကျွန်ုပ်တို့အရှိတဖြစ်မတည်တတ်နိုင်ပါအစိုးရရာထူးဌာနတို့အတွက်ကောသာကျွန်တော်မိမိတို့သားသမီးပညာရေးကိုရှေ့ရှုပြု၍ညွှန်ကြားခြင်းမပြုပါနဲ့အမျိုးနှင့်တိုင်းပြည်အကျိုးရှိစေမည်လုပ်ငန်းများကိုမိမိတို့သားသမီးများပြုလုပ်ခြင်းကိုတားဆီးပိတ်ပင်ခြင်းမပြုဘဲအားပေးကြစေလိုပါသည်။ငွေအားပြည့်စုံရင်မိမိတို့သားသမီးများနှင့်တင့်တော်သည့်တိုင်းပြည်သူစစ်လွတ်ခြင်းကဤတက္ကသိုလ်တို့ကြီးစစ်လွတ်ခြင်းထက်ပိုမိုကောင်းမွန်သည်ဟုကျွန်ုပ်ယူဆမိလေသည်။ဥပမာဆိုသောဂျပန်ပြည်တွင်ယခုခါတွင်စစ်မှုပညာအလွန်ထွန်းကား၍တခြားတိုင်းပြည်များထက်90အကိုင်နှုန်းပို့မှု၍ဂျပန်ဖြစ်ကုန်ပစ္စည်းများကိုနိုင်ငံများသို့တင်ပို့နိုင်လေသည်တခြားသက်ပညာများလည်းဂျပန်ပြည်တွင်ထွန်းကားလေသည်သူဖြစ်ရကဂျပန်ပြည်သို့မိမိတို့သားသမီးများကိုပညာတော်သင်ဆက်လွတ်လျင်၎င်းဤတက္ကသိုလ်တွင်ပညာသင်သည်ထက်အကျိုးရှိမည်ဟုကျွန်ုပ်တို့ထင်လေသည်ကျွန်ုပ်သိရသလောက်မှာဂျပန်ပြည်တွင်ပညာသင်ကြားရသည့်စရိတ်မှာအလွန်ဆုံးတစ်လလျင်100-150ကျပ်များကြာမည်ဖြစ်ရာကျွန်တော်တို့တက္ကသိုလ်တွင်ပညာသင်ကြားရသည့်စည်းနှင့်များစွာမကွာပေ။ထို့ကြောင့်မိတို့တသက်မြကောင်းစားသည်ကိုမကြည့်ရှုဘဲနာလာနောက်သားများ၏အကျိုးကိုမျှော်ကိုး၍မြမပြည်ရှိမိဘများသည်မိမိတို့သားသမီးတို့အားကဘာကြီးတစ်ဖက်စွန်းတွင်ဖြစ်စေကားမူပညာရှိစေသည်ဘေးချိတ်ပြီးစီးပွားရှာစေသည်သည်။ဤသည်တည်းယခုခေတ်နှင့်ညီသောနီလန်းဖြစ်သည်။အောင်ဆန်းပထ
ကျောင်းကိုရာတုံးစကြောင်းဒုတိယတက္ကသိုလ်ကျောင်းသားတပိတ်ဖြစ်ပွားစေတော့အကြောင်းရင်းများနံပါတ်၁ကိုနုဟောပြောမှုများကိုစားတကြနာအုပ်ချုပ်ရေးဤနိပရိယေကိုတက္ကသိုလ်ကျောင်းသားများရိတ်စားနားလည်လာကြသည်အထူးသဖြင့်တက္ကသမထွတ်တော်လူငယ်ခေါင်းဆောင်များဖြစ်သည့်ကိုနုကိုအောင်ကိုကျော်ငယ်ကိုသိန်းဖေကိုအောင်စန်းတို့သည်ဒုဗမာစီယုံမှာထွတ်တော်လူငယ်ခေါင်းဆောင်များနှင့်ဆက်သွယ်ပြွေလက်ဝေခံညွန်ပေါင်း
ตั้งแต่กูอยากตั้งแต่เช้าฉันว่าอีหลาตั้งแต่เย็นยังคงจะกระตุ้นจังหวะมีอีน่าสงสัยลูกเวจิมบาลีดีทุกสิ่งลูกเวรีจะกระตุ้นเอาท่ากูนู่ดีทบ้าไปดีเลยดีสิ่งลูกเวรีก็ชอบด้วยกูนู่ก้าจะกระตุ้นจังสิยาจะชอบดีเมื่อยาสุดเพื่อน่าเชื่อเป็นใจดีจังหวะมีอีจงใจมุ่ยละใจวีลูรอยหลังเซงกูไล่เนี่ยใจดีหูเวรันไล่ดีทุกอย่างกูนู่ดี และชีสุยาอิตบอราโกสิเวตคูเรนเชนเลนเต็มพิอาเลดีสุยาดียังคงจะกระโดดจังนามยาตมกาอาลกาอยู่เช่นเสียชีโตจะกระโดดจังนามยาอาลกาเบี้ยวชีเบี้ยชาผิวควายเลมีแต่การนั้นจังนามยาอิสด้วยสิ่งนิยมเยโกมลุลาลิบรีเอ็นยูมิโอตงอิผิวควายมีอันเยโกอัตุตรีผิวยามีหูฮอบโยเกดีทบิ้งจะเอาจีดีเจสโลเนอานาบัญญัติกุเลวิบังเกลิดี แต่การวิบันต์ก็ยังมีมาสมมติว่าจะขาดจากเราจังนามยาสมมติว่าจะเนี่ยเปลี่ยนเพียงคนไม่ใช่ดีกิจะอาจารย์เรียนยังไม่ยอมมีข้อที่ขา present ยาวปาดีหูจังนากาพิยาดีทุกเพียงสารลูจิเมหูเทมเพียงมีเดพีจังนามาอาจารย์จะคุยมียามพิธีกิจะจังจารุนก็ท้าดูจังจงยาจะไม่จ้ากูจะลงไปเทียนวีจังนากาสุพีมีเดพี เจ้าทุกขยันดีกิจสารุโกที่คะแนนสูงเลยอภิเดชเนี่ยเรียนยี่อาอภิเบจิมหกเบ้แต่คะแนนจะประมาณเจ้าอนาวัญญาก็จะพันสิ่งนี้พิโลกให้ดีกูกูนึกว่าวิบังเกลิดีทุกกิจการเนี่ยเป็นตัวเองเจ้าหน้าละก็มาคันชีมคันดาพเนี่ยดีฮัลโหลอีเจ้าหน้ามีอาโกคุยเบบีอยู่มันนี่ดีมีอาอันนี้ขยันแต่ยังขยันสูเรกิจสารุโกมาคันจริงจริงมาจากกันอ่ะบ่าวนี่เลยดี อันนี้เราก็เรียนตะเคียนป่าซาท่าเช่าล่าสุดเลยพี่ในมุมยูรีจุยอาเจมาตะกุนเนมีอนาบัญญัติตะกัตตาโกยมองจูนิจิมพิธีตะจังกุยาตงเช้าฉันว่าอีลาเตียนีตะกัตตาสาวูนัยฮอบโยเวจิมบายากุนุดียาคุลาชิจานามยาดีจังดูจานามยายาชิดีคุยกูดามะกะนั่งเงยลูกคุยลงเงยมีอะไรมาเนเชสันเจียโกไต้เบอร์เรนเนเชสันเจียไต้เบอร์เรน เว้นป่าเดินจ้าเจ้าจ้าตัวเลยดิทั้งสองคนยังต้องสงอาคุณเองกันดีด้วยแต่ก็ดูแต่มาการเนี่ยเป็นเลสีเวจิมไปอ่ะแล้วก็สีเวรินนั่งยืนวันจีแต่เช้าวันลงตัวยานี่อาแม่จะเช้าก็เตยเอาดีคุณนุก้าทุกสีเวรินไม่มีคนเดินดีเช่นนุก้าสาวก็เจ้าจีก็ต้องมีช่วงกันมากันทบิมิหูไม่กันเดินป่าวาดี โอ้ยมากระเจงกิจการเนี่ยในเอกุจีสามบาทุนนี้ด้วยจังหวะมันอะไรพี่โตโอ้ยมากระเจงจังกูอยากต้องจะเช่าสนวายลาเทอแต่งาอเมจิอิงเล่กันอะไรเฟบรุยปีประมาณปัจจุบันทว่าลาดีไหนเฮลฮาวอัตเล่ในเอกุจีลุนเนบีสุดอสามบาปาลาดี The hellhound at large escaped from a wizzy, a devil in the form of a black dog, had been during his brief span on earth a base object of universal odium and execration, sentenced to eternal damnation for treachery, theft, presumption, intrigue, pettifogging, sadism, churlishness, vulgarity, etc. A pimping knave with avuncular pretensions to some cheap wiggling wenches from a well-known hostel. He was also a hectic popularity hunter, shamming interest in games, concerts, associations, etc. Menacing the public places with his unwanted presence, though generally welcomed everywhere as smallpox. His only distinguishing marks have been the abominable VD, ulcers on his neck, and bubos due to copulation with his own wife. We'll find a please kick him back to hell. Queen,
ကဘာမြေပေါ်နေထိုင်စဉ်ကာလအတွင်း၎င်း၏တစ္ဆာဆောင်တည်မှုမရှိခြင်းခိုးဝှက်မှုစိတ်ကြီးဝင်မှုရဲတင်မှုလက်ဝက်အကောက်ကျင်မှုသိနှုတ်သိမ်းပြင်းမှုရက်ဆက်ချင်း၌ပျော်မွေ့မှုကြမ်းတမ်းရိုင်းဆိုင်မှုအောက်တန်းကျရုံမှမှုစသည်ထို့ကဲ့သို့တလောကလုံး၏ပြည့်တည်ရှုံချထိုက်သောအမှုနှင့်မုန်းတီးရွှန်ရှန်မှုတို့ကြောင့်၎င်းအားထာဝရငရဲသားဘဝဖြင့်နေထိုင်ရန်ပြစ်ဒဏ်ပေးခံခဲ့ရသူဖြစ်သည်၎င်းသည်နမကြီးအဆောင်တစ်ခုအတွင်းရှိကနွယ်ကလေးရအမူယာနှင့်ပတိကညာအချို့ကိုလည်းလူကြီးလူကောင်းဟန်ပန်ဖြင့်ဖားဆန်းဆန်းမြူဆွဲတတ်သည်အလားတူပြည်သူပိုင်နေရာများကိုဘေးဒုက္ခပြုနိုင်သည့်ကြောက်ယောဂါကဲ့သို့၎င်း၏တရှိမှုကိုမလိုလားသောနေရာတိုင်းတွင်အယံပဒါဆန်းဆန်းထင်ပေါ်ကျော်စောမှု၏မှုဆုကစားပွဲများကပွဲများအသင်းအဖွဲ့အများစသည်တို့အပေါ်ဟန်ဆောင်စိတ်ဝင်စားတတ်သူလည်းဖြစ်သည်၎င်း၏တစ်ခုတည်းသောထင်ရှားအမှတ်အသားမှာ၎င်း၏လယ်ဘင်းတွင်ရှိသောရွှန်ရှားပွဲကောင်းလာသည့်ထက်ခွက်နာများနှင့်၎င်း၏ဇနီးဖြစ်သူနှင့်မိတ်လျာမှရာခဲ့သည့်အပူကျိတ်အဖူးအပိတ်များပင်ဖြစ်သည်တွေ့ရှိသူများအနေဖြင့်၎င်းအားမရေပြည့်သို့တန်ထုတ်ပေးနိုင်ပါသလားရှင်မမင်းဦးဝေသုံးဟုတ်တောင်းတန်တက္ကသိုလ်ကျောင်းသားတမကမဂ္ဂဇင်းအတွင်းကအမှတ်1 1936ခုနှစ်စနေဝါရီလထွန်းဆောင်ပါတွင်တက္ကသိုလ်အနာဝိုင်တူဦးချွင်းချက်များအပြစ်နာစာများမတရားမှုများကိုပွန့်ပွန့်လင်းလင်းဝေဖန်ရေးသားထားလိမ့်သည်ငရဲကိုကြီးနှင့်နိုင်ရှင်ခရရသောအနာပိုင်းနမည်ကိုထုတ်ဖော်မထားစေကောင်းမူထို့သူမှမည်သူဖြစ်သည်ကိုเจ้าသူเจ้าသားဆရာဆရာမများတီးပြီးဖြစ်သည်အเจ้าမသိသူများကမေးကြသည်เจ้าသားများကတက္ကသိုလ်အနာပိုင်းတဝူးကိုသေတော်လိုက်သည့်အတွက်တင်းနဲ့နေကြလေသည်ထို့ဆောင်မရှင်ရွယ်ချက်က61ဌာနဌာနအုပ်ချုပ်ရေးရတက်နေသည့်လက်ရှိညွန်ပေါင်းဆိုရာကိုဝလုံးရှင်ဖြစ်တင်းရန်ရင်ပြည်သူတရလုံးကိုတတိပေးထားသည်ရင်ဆောင်ပါကိုလက်ရှိအစိုးရကဆက်ဆက်ခါနာကြီးကရင်းပြဿနာကိုပြပြတတအရေးယူရန်ညွန်ပေါင်းအစိုးရကရန်ကုန်တက္ကသိုလ်ကျောင်းဦးကြီးတန်းအမိန့်ပေးလိုက်သည်ထို့အခါရန်ကုန်တက္ကသိုလ်ကျောင်းဦးကြီးကရန်ကုန်တက္ကသိုလ်ကျောင်းသားများတမကအမှုဆောင်နှင့်ဥဝေမဂဇင်းအက်ဒီတာကိုအောင်ဆန်းအားစောင်းပါရှင်ကိုဖော်ထုတ်ရမည်ဟုအရေးဆိုလေသည်ကိုအောင်ဆန်းကအက်ဒီတာကျင်းဝတ်တိတ်ခါနှင့်အညီထိမ့်သိမ်းရမည်ဝတရားရှိသည့်အတိုင်းစောင်းပါရှင်အားထုတ်ဖို့မပြောနိုင်ထိုဆောင်မနဲ့ပတ်သက်ရင်းအေးယူလျင်မိမိအားအေးယူနိုင်ကြောင်ပြောသည်ထိုဆောင်မရှင်ကိုကိုအောင်ဆန်းပါးစပ်မှထုတ်မပြောမခြင်းဆောင်းပါရှင်အားဖမ်းဆီးအေးယူနိုင်ခြင်းမပြုနိုင်မီထို့အခါအကြောင်းရှိ slot ကကိုအောင်ဆန်းအားမင်းဟာတော်လိုင်းရေးသမားတွေပဲ you are a revolutionary ဟုခန့်နေလိုက်ရာကိုအောင်ဆန်းကကျွန်တော်ကတော်လိုင်းရေးသမားလို့ဆိုရင်ကျွန်တော်ကငြင်းငြင်းလိုလာတော့တော်လိုင်းရေးသမားဖြစ်လိမ့်မယ်I am a peaceful revolutionary who စာရဆောင်ရေး၍တုံ့ပြန်ခဲ့သည်။ကိုအောင်ဆန်းဖွင့်မပြောဘဲရင်ကုန်ပိတ်ခဲ့သောကိစ္စကို1322လာပြည့်နေ့ထုတ်ဥဝေချာနယ်တွင်တဝန်လာတစ်ခုပါလာလေသည်။၎င်းတဝန်လာမှာညီလေးညိုများကိုသိန်းတင်ចောင်းသားဘဝဟေးဟောင်းအက်လက်ဆိုတဲ့စောင်းပါတို့လေးတစ်ခုတည်းနဲ့တက္ကသိုလ်လောကမှာအညာတာဘွားကနေကြော်စောခဲ့တဲ့ဘဝမင်းရောက်ခဲ့တယ်။ပုံမောင်နုကိုအောင်ဆန်းဖွင့်ပြောခဲ့သည့်ကိစ္စကိုကိုနုကဝန်ကြီးချုပ်ဖြစ်ချိန်မှာဥဝေမဂဇင်းကိုချီးမြှင့်ဆောင်ပွားဖြင့်ဖော်ထုတ်ခဲ့လေသည်။ထို့လေးရောက်ကြောင့်တပိတ်ပေါ်ပေါက်ပုံအကြောင်းရင်းတဲ့ကိုနုကအကြောင်းသားများသည့်အကြောင်းကိစ္စတွင်သာမကအကြောင်းတွင်မှနိုင်ငံရေးမိကုံတွေပြောပြင်ပဆန္ဒပြပွဲတွေပါဝင်ရမယ်။ကိုနုကဒါလွတ်လပ်ရေးလိုချင်လို့ဟုဟောပြောခဲ့သည့်ကိစ္စအကြောင်းရင်းနဲ့ဥဝေမဂဇင်းမှာငရဲခွေးကြီးလွတ်နေပြီးစောင်းပါပါလာသည်အဲ့ဒီစောင်းပါဘာဖြစ်လို့ပါရလဲဆိုပြီးကိုနုကိုကြောင်းထုတ်ပြသည့်ကိစ္စအကြောင်းရင်းသုံးစောင်းပါရှင်ကိုမစ္စတာ slot ကဥဝေတာဝန်ခံအက်ဒီတာကိုအောင်ဆန်းအားဖော်ထုတ်ရမည်ဟုပြောသောအခါကိုအောင်ဆန်းကမဖြစ်၍ကိုအောင်ဆန်းအားကြောင်းထုတ်ရန်ပြင်ဆင်ခြင်းကိစ္စအကြောင်းရင်းလေကိုနုကိုအောင်ဆန်းကြောင်းထုတ်ခံရပြီးကိုရာရှစ်ကဥက္ကဋ္ဌခံယူပြီးကျောင်းသားတို့အစည်းအဝေးကျင်းပတပိတ်မောက်ရန်လှုပ်ဆော်ပြီးရွံ့ရွံ့ချွန်ချွန်ခေါင်းဆောင်မှုတို့ပေးခဲ့သည်အဲ့ဒီလေးရောက်ဒုတိယတက္ကသိုလ်ကျောင်းသားတပိတ်ကြီးဤ
ရှန်ရှန်တောက်ခေါင်းဆောင်များဖြစ်သည်အဝေးမဂဇင်းပါငရဲခွေးကြီးလွတ်နေပြီးစောင်းပါခရက်များတက္ကသိုလ်ကျောင်း၌ခတ်အေးအေးစာချက်စာသင်စိတ်ရင်းကောင်းတဲ့နေလာသည်များသည်ဆရာဝတ်တပည့်ဝတ်ကြည်ပြွန်သည့်ရင်းရင်းနှီးနှီးမေတ္တာစေတနာလောကမျိုးမတွေ့ရပဲတခင်နှင့်ကျွန်ပမာဆက်ဆံရေးများမမျော်လင့်ပဲဂတိကအောင်များတွေ့ကြုံလာရသည်တက္ကသိုလ်အနာပိုင်အဖွဲ့အုပ်ချုပ်ရေးကောင်စီတွင်ပါဝင်သောဗမာများသည်လည်းပြည်လက်ရေးကိုအာမပေးကိုမျိုးသားတပည့်လူငယ်များကိုရန်လှုပ်ရန်အေးအေးယူရန်ခြောက်တွန်းရန်စိတ်မျိုးစိတ်ထားမျိုးသာအောင်းဟောစရာတွေ့ကြုံရသည်တက္ကသိုလ်နေမည်သည်တက္ကသီလာအေးရိတ်တာမျိုးမဟုတ်ပဲပုတ်ပြိတ်တာကြီးဆိုးရာတဆေရွာတက်ရွာလိုဖြစ်လာသည်ရှေဟောင်းဂရိပီကပြားဆက်ဆိုင်ဆရာကြီးယူရီပီတီရဲ့အဆိုမှာနတ်ဒေဝာများဟာသူတို့အလိုမရှိသူများကိုဖျက်ဆီးခြင်းသောအခါပထမတစ်ဆင့်အနေဖြင့်ထိုသူများကိုယူအောင်လုပ်၏တက္ကသိုလ်အနာပိုင်များကိုတံပြန်တိုက်ပွဲဝင်ရန်ကိုညူများသည်အထက်ပါထိုးနှက်နည်းကိုတရိယာ၍ထိုးဆောင်ပါကိုရေးလိုက်ခြင်းဖြစ်သည်အနာပိုင်များဒေါသထွက်ပြီးအလွဲလွဲအချော်ချော်လုံးမိအောင်အုံနှင်းခွန်းနှင်းဖြစ်အောင်ခက်ရိုင်းရိုင်းစာပေမျိုးအိုးဝေမဂဇင်းတွင်ရေးပြီးထည့်ရန်သဘောပေါက်၍ငရဲငွေဆောင်ပါထည့်လိုက်ခြင်းဖြစ်သည်ငရဲငွေဆောင်ပါကိုအင်္ဂလိပ်လိုရေးထားခြင်းမှာလည်းအကြောင်းရှိသည်သမဂ္ဂတွင်ပါဝင်သောကျောင်းသားများသည်ပြင်လောကတွင်တခင်တွေကနေချက်ကတတ်မှတ်သည့်ကျဘိုးဆန်ဆန်တတ္တဝါတွေလိုအထင်သေးခံရကိုဗီရင်မျိုးအောင်များသာအထင်ကြီးသည့်ခေတ်တွင်စာမူပွဲတပုံပုံကြသူများသာသမဂ္ဂတွင်စူဝေးပြီးစူလားပူလားလှုပ်တက်သည့်ထင်ကြသည့်သူများအားသမဂ္ဂအဖွဲ့ဝင်များအင်္ဂလိပ်လိုရေးတတ်ပါတယ်မယုံရင်ကျောင်းကြီးစလော့ကိုယ်တိုင်ဖတ်ကြည့်ပါဆိုသည့်ရွယ်ချက်နှင့်ကိုညူများရေးလိုက်ခြင်းဖြစ်လေသည်ဇန်နဝါရီတွင်အိုးဝင်မဂဇင်းပုံနှိပ်ပြီးစီး၍အမတော်ငွေတမကမှအမတော်ငွေ50ပေးရသည်ထုံငွေကိုတစ်နှစ်လုံးဖူးလုံအောင်သုံးစွဲနိုင်ပါသည်ကိုအောင်စန်းနှင့်ကိုညွန်များတို့သည်ငရဲခွေးဆောင်မပါစားဆောင်များကိုတက္ကသိုလ်ထဲသို့မကြမီပောက်ကွဲစေမိမိုင်းပုံးများလိုတည်ဆောင်လာပြီးဖြန့်ဝေလိုသည်1936ကောလိပ်တပိတ်ကြီးသည်ချုပ်တင်ကြံစီခြင်းမရှိဘဲအကြောင်းအားလျော်စွာဖြစ်ပေါ်လာပြီးစီလုံးမြညာအောင်ချောင်းပြားဆိုတကယ်တော့ညီညွတ်စွာရည်တည်မှုကြောင့်ရတိုင်းတော့ပြည့်အောင်မြင်သွားသည့်ကိစ္စဖြစ်သည်။ပုရိမြသည်မရဲခွေးဆောင်မနှင့်အာနာပိုင်များ၏ပြောက်ွက်ကိုထိုးနှက်လိုက်သောအခါဘသူကမှတေပေါ်မညှိခဲ့ပေ။ဒီကိစ္စအားအန္တရာယ်ရှိပြီးကြောင်းထုတ်ခံရရန်များ၍အဒီတာကိုအောင်ဆန်းကလွယ်ပြီးဘသူမှအတိမပေးခဲ့ခြင်း။ကိုအောင်ဆန်းကလည်းကိုလူအေးစိတ်နေပါလို့ကိုညွန်မြကိုတခွန်းနဲ့ပြောမှုသည်ရင်ဆိုင်ကြကိစ္စအကြောင်းအစီနဲ့ဆိုရင်သူတယောက်တည်းလောက်သွားမယ်။ဦးနုကလည်းကိုနုကလည်းចောင်းထုတ်တာဘသူမှအကူအညီမတောင်းခဲ့ဘူး။ကဲပါကဲပါလို့လည်းမပြောခဲ့ဘူး။တမကပြင်ကြားရေးဌာနကိုလည်းဘာမှအရေးမယူခိုင်းခဲ့ချေ။ဌာနပြရန်ចောင်းသားများကိုမလုံစော်ခဲ့ချေ။ငငယ်ကလေးခံယူခဲ့ပေသည်။နေရခွေးကြီးလွတ်နေပြီဆောင်းပါသည်။နံပါတ်1ညဉ့်ဉန်းချက်ပါရှိစီကမူလက်ရှိအခြေအနေနဲ့ကညီ၍ရေးတာနည်းသေးတယ်ဟုတပိတ်မောက်အင်းလျာသူများကမှတ်ချက်ချကြသည်နံပါတ်1၎င်းဆောင်မကိုရန်ကုန်နှင့်မန္တလေးကျောင်းသားများကအဲ့ဒီအချိန်တုန်းကအန္တရာယ်ကင်းဂါတာတစ်ခုလိုကြက်မှတ်ရွတ်ဆိုခဲ့သူများရှိသည်နံပါတ်3အဲ့ဒီဆောင်ပါမှာပါရှိသောအိုးဝေမဂဇင်းလေးဆောင်ရည်900တာထုတ်ဝေခဲ့သည်မှာမလောက်မငါဖြစ်ခဲ့သည်တက္ကသိုလ်အနာပိုင်များကထိုဆောင်မရှိ၏ကျွလွန်ပုံကိုအစိုးရဌာနအသီးသီးတိကျရန်ဝါဒဖြန့်ရန်လက်နှိပ်ဆက်နှင့်ဆောင်ရည်များစွာဖြန့်ပြူခဲ့သည်ဒုတိယအကြိမ်ပုံနှိပ်ခြင်းဖြစ်၍တပြီလုံးသို့ပြန့်သွားသည်အပိနာဆင်ခဲ့ကြတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ရှင်အခန်း6ရဲ့ကြံတဲ့အပိုင်းကိုနောက်ထပ်ဗီဒီယိုမှာဆက်ပြီးတော့ဖတ်ပြပေးမှာဖြစ်ပါတယ်